မင်္ဂလာပါရှင်ကျွန်မဒီကာပါဒီနေ့ဖို့ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့မကွေးမြို့မှာဈေးအနည်းမီးလောင်မှုကြောင့်နေအိမ်သုံးတော်မီးလောင်ဆုံးရှုံးတဲ့အကြောင်းကိုဖော်ပြပေးပါမယ်မကွေးမြို့မှာဈေးအနည်းဈေးလည်းဆိုရက်ွက်ဈေးလမ်းမှာမီးလောင်မှုဖြစ်ပွားခဲ့ပြီးနေအိမ်သုံးတော်မီးလောင်ဆုံးရှုံးခဲ့ရတယ်လို့သိရပါတယ်ဇန်နဝါရီလ14ရက်နေ့မနက်တနားဝင်းကျင်အချိန်မှာတော့စတင်ခဲ့တဲ့ဒီမီးလောင်မှုကိုမီးဆောက်လောင်ပြီး22မိနစ်အကြာမှာမီးထိန်နိုင်ခဲ့ကမနက်တနာရီခွဲမှာမီးငြိမ်းတက်နိုင်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီမီးလောင်မှုဟာလူနေထိုင်ခြင်းမရှိတဲ့အိမ်ကစတင်ခဲ့တာလို့ဒေသခံတွေကမှတ်ချက်ပြုခဲ့ပြီးမီးလောင်မှုကြောင့်လူထိခိုက်ကွယ်လွန်မှုမရှိခဲ့ဘူးလို့လည်းသိရပါဗျ။ဆက်လက်ပြီးတော့လည်းမြကြီးနားမှာဆိုင်ကန်းတစ်လုံးနဲ့နေအိမ်တစ်လုံးမီးလောင်ပျက်စီးတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြကြီးနားမြို့စီတာပူရက်ကွက်မှာဒီနေ့မနက်၄နာရီခွဲလောက်ကဝါယာရှော့ကြောင့်မီးလောင်မှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။စီတာပူရက်ွက်ဂင်တိုင်းနယ်မြေကန္နာလမ်းပေါ်ဝီစင်းခေတီဗီအနီးမှာရှိတဲ့ဆိုင်ကန်းကနေတဆင့်နေအိမ်ကိုမီးကုဆတ်လောင်ကျွမ်းခဲ့တာဖြစ်တယ်လို့ရက်ွက်နေမြို့သားတွေကဆိုပါတယ်။ရှိပါကဆိုင်ကန်းတစ်ခန်းရှိရဲ့အဲ့ဒီကဆလောင်နေလို့လည်းပြောတယ်။အနောက်ကအိမ်လည်းပါသွားတယ်ဘာမှမရလိုက်ဘူးဝါယာရှော့ကြောင့်ဖြစ်နိုင်တယ်လို့တခြားတော့မပြောတတ်ပါဘူးလို့ဆိုပါတယ်။ဆိုင်ကန်းကနေတဆင့်မီးလောင်မှုကြောင့်နှစ်ထပ်နေအိမ်တစ်လုံးနဲ့မီးကူးဆက်လောင်ကျွမ်းသွားကြောင်းသိရပါဗျ။မီးလောင်တဲ့နေရာကိုမီးသက်ကနှစ်စီးနဲ့ရေးသေးရင်တစ်စီးနဲ့ဒီနေ့မနက်6နာရီကမှမီးငြိမ်းတက်နိုင်ခဲ့တာဖြစ်ပြီးလူထိခိုက်မှုမရှိကြောင်း ARA ဂရုဏာလူမှုကွန်ရက်အသင်းအသင်းဝင်တူကဆိုပါတယ်။တခြားအိမ်တော့မပါဘူး။အိမ်ခြံဝင်းထဲကဆိုင်ကန်းနဲ့အိမ်တစ်လုံးပါသွားတယ်။လူထိခိုက်တာတွေမရှိဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့2023ခုနှစ်မေလကလည်း Rainbow ရက်ွယ်ဆောက်လို့ရေးခြံဝင်းတစ်ခုမှရှိတဲ့ကိုတောင်တလုံးရက်စစ်ဝါယာရှော့ကြောင့်မီးလောင်ပျက်စီးခဲ့ပါတယ်။ဒီနေ့မှာတော့ကလောမိထီလာလမ်းမှာကားတစ်စီးတိတ်မှောက်ပြီးတော့ရင်မောင်းကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကလောမိထီလာလမ်းရှမ်းပြည်နယ်ကလေးမြို့နယ်ဝဲမြုံရင်ကျေးဝါအောက်ဘက်မကွေဘုံကြီးကျောင်းအနီးမှာကန်တာကားတစ်စီးဘရိတ်ပေါက်ပြီးတော့ပေ30လောက်ရှိတဲ့လမ်းတစ်ဘေး6ထဲကျောက်တိတ်မှောက်ခဲ့လို့ရှင်မောင်းကွယ်လွန်သွားတယ်လို့အောင်မန်းနိုင်ကူညီမှုအသင်းထံကသိရပါဗျ။ဇန်နဝါရီလ15ရက်ဒီနေ့မနက်2နာရီလောက်ကဖြစ်ပွားခဲ့တာဖြစ်ပြီးရှင်မောင်းကတော့ကောင်းကောင်းကောင်းအတွင်းမှာညက်ပြီးကွယ်လွန်ခဲ့တယ်လို့သိရပါဗျ။တော့အခုညင်ခဲ့တဲ့ပရိုက်တာဖော်ဝင်တဦးကတော့ကားကိုဂရိတ်နဲ့3နာရီမှပြန်ပြီးဆွဲထုတ်ခဲ့တယ်။ဆွဲထုတ်ပြီးတဲ့အချိန်မှာရှင်မောင်းကကောင်းကောင်းနဲ့မှအသက်မရှိတော့ပါဘူး။ကားစပယ်ကတော့ထိခိုက်ဒဏ်ရာပဲရရှိခဲ့တယ်လို့ဆိုပါဗျ။ကွယ်လွန်သွားတဲ့ရှင်မောင်းကတော့အောင်ပန်းမြို့ဇော်တိရက်ကွက်မှာနေတဲ့ကိုကျော်ဆိုသူဖြစ်ပြီးသူ့ရဲ့ရုံလောင်းကိုကလောဆင်းရုံရှင်ခွဲရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။တင်ငန်းကျုံးမှာလိုင်းကန်းနဲ့အိမ်နှလုံးမီးလောင်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှင်ကုန်တင်ငန်းကျုံးမြို့နယ်3/29ရက်ကွက်မှာဇန်နဝါရီလ6ရက်မနက်ပိုင်းကလိုင်းကန်းနှစ်ထပ်အဆောင်တစ်လုံးနဲ့နေအိမ်နှလုံးမီးလောင်ခဲ့တယ်လို့မြန်မာနိုင်ငံမိသက်ဌာနချုပ်ကထုတ်ပြန်ပါတယ်။3/29ရက်ကွက်မီးလောင်ကားလမ်းမှာမနက်6နာရီလောက်ကလောင်ခဲ့တာဖြစ်ပြီးမီးလောင်တဲ့နေရာကိုတင်ငန်းကျုံးမြို့နယ်တောင်ကလာပါမြို့နယ်တာဂေတာမြို့နယ်နဲ့3မီတာစကန်တွေကမီးသက်ရင်5စီရေသက်ရင်2စီနဲ့အရက်ဖက်အသင်းရင်10စီတို့ကထွက်ခွာနေတတ်ခဲ့ပါတယ်။အမေရိကန်လူငယ်များအသင်းတောင်ဝင်ရှိသူတယောက်ကတော့အိမ်ကနှလုံးနဲ့လိုင်းကန်အခန်းတွဲတစ်ခုလောင်သွားတယ်။စစပောင်းဆိုရင်3လုံးမှာမီးတုံးငါးလမ်းနဲ့မှာလူထိခိုက်မှုတော့မရှိဘူးအကုန်လုံးနှိပါလောင်သွားတယ်လို့ဆိုပါတယ်။ဝမ်းဝမ်းညိတ်တက်ခဲ့တာကြောင့်မနက်6နာရီမိနစ်20လောက်မှာမီးထိန်နိုင်ခဲ့ကြပြီးတော့မနက်6နာရီ26မိနစ်လောက်မှာမီးငြိမ်းတက်နိုင်ခဲ့ကြကမီးလောင်ရတဲ့အကြောင်းရင်းနဲ့ပျက်စီးမှုတန်ဖိုးကိုတက်ဆိုင်ရာမီးသက်တပ်ဖွဲ့ကစစ်ဆေးတွေ့ချက်နေစေဖြစ်ပါတယ်။ရန်ကုန်မှာပြီးခဲ့တဲ့ဇန်နဝါရီလ4ရက်တရက်ထဲမှာညောက်ကလာပါမြို့နယ်လမ်းမတော်မြို့နယ်မင်္ဂလာတော်မြို့နယ်လှိုင်မြို့နယ်အင်းစင်မြို့နယ်မှာမီးလောင်မှု5ကြိမ်ဖြစ်ပွားခဲ့ပြီးနေအိမ်6လုံးတိုက်ခန်းတစ်ခန်းအဆောက်အုံတစ်ခုနဲ့ကားတစ်စီးပျက်စီးခဲ့တယ်လို့အမျိုးသမီးတယောက်ကွယ်လွန်သွားတယ်လို့မြန်မာနိုင်ငံမီးသက်ဌာနချုပ်မှတ်တမ်းရသိရပါတယ်ဆက်လက်ပြီးတော့အင်ဒိုနီးရှားမှာယထာနှစ်ဆင်ခေါင်းချင်းဆိုင်တိုင်းပြီးလို့လူလေးဦးကွယ်လွန်ပြီးတော့22ဦးထဏ်ရာရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်အင်ဒိုနီးရှားနိုင်ငံရဲ့အဓိကကျွန်းဖြစ်တဲ့ဂျာဗာကျွန်းမှာယထာနှစ်ဆင်ခေါင်းချင်းဆိုင်တိုင်းပြီးခဲ့ရမှာလူလေးဦးကွယ်လွန်ပြီးတော့20ကျော်တန်ရာရရှိခဲ့ပါတယ်။တာကြနေဒေတာစံတော်ချင်းမနက်6နာရီထိုးပြီးပြီးချင်းမှာဗန်နောင်းမြို့အနီးမှာယထာနှစ်ဆင်မတော်တဆမှုဖြစ်ပွားခဲ့တာလို့အင်ဒိုနီးရှားရဲတပ်ဖွဲ့နဲ့မြစ်ထားလုပ်ငန်းကဆိုပါတယ်တောင်ဝေးတော်ခိတဲ့တင်ယထာနဲ့အမြင်ယထာတစဉ်ခေါင်းချင်းဆိုင်တိုက်မိခဲ့ရမှာယထာရဲအများပြတိမ်မောက်သွားခဲ့လို့ဒါမှမဟုတ်ထိခိုက်ပျက်စီးသွားခဲ့ပါတယ်ယထာနှစ်ဆင့်ကတော့ခိတဲ့408ဦးကိုတင်ဆောင်ခဲ့တယ်လို့သိရပါတယ်ကွယ်လွန်သူ၄ဦးထဲမှာတော့မြစ်ထာဝန်ထမ်းလည်းပါဝင်ပြီးတော့ဒဏ်ရာရရှိသူ22ဦးကိုရရှိတဲ့ဒဏ်ရာကြောင့်စေကုသပေးနေတယ်လို့သိရပါတယ်လူတချို့ကယထာရွဲတွေကြမှာပြင်းပြနေတဲ့ဆိုတဲ့သတင်းတွေကြောင့်ရတပ်ဖွဲ့နဲ့ကယ်ဆယ်သမားတွေကအပြက်စီးတွေကိုရှင်းလင်းနေပါတယ်အင်ဒိုနီးရှားအနာပိုင်းတွေကတော့ယထာနှစ်ဆင်ခေါင်းချင်းဆိုင်တက်မိရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆင်နေပါတယ်။လို့ရင်တန်း290ခန်းရှိတဲ့အင်ဒိုနီးရှားနိုင်ငံအတွက်ကတော့ယထာတန်းတွေဟာအရေးပါတဲ့တိုက်ပွဲဆောင်ရည်နေလတ်တစ်ခုဖြစ်ပေမဲ့မတော်တဆဖြစ်စဉ်တွေလည်းဖြစ်ပေါ်နေရှိပါတယ်။
ထိုင်းမှာမိုးပြင်းရထားပြီးကြိုပြီးတော့အငှားရင်ပေါ်ပြုတ်ကြသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံမှာမော်နိုရေးလို့ခေါ်တဲ့မိုးပြင်းရထားလိုက်အဝါရောင်ရဲ့ရထားပြီးတပီကတော့မော်နိုရေးတွင်မှာကြွထွက်ပြီးတော့မြေပြင်မှာတောင်းနေတဲ့အငှားရင်တစ်စီးပေါ်ပြုတ်ကြခဲ့ကအငှားရင်ထိကပျက်စီးခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါရတယ်။မော်နိုရေးဆိုတာကတော့ပုံမှန်လျှက်စင်ရထားရင်လို့
ကိုယ်တော်အနိဖာဖြစ်ပွားခဲ့တာဖြစ်ပြီးလူသေးပြောင်းမရှိခဲ့ဘူးလို့တော့သိရပါတယ်။အတန်ကအကျယ်ကြီးကျွန်တော်နဲ့ခီးတဲ့ဘာမှမဖြစ်ပေမဲ့ခီးတဲ့ကတော့လန့်ပြီးကားပေါ်ကချက်ချင်းပြေးဆင်းသွားတယ်လို့အငိုင်းရမောင်ကဆိုပါတယ်။ဒီလိုမိုးပြန်ရထားပြီးမတော်တဆပြုတ်ကျခဲ့ဖို့ပေါ့။ထိုင်းနိုင်ငံဝန်ကြီးချုပ်ရုံးရဲ့ပြောရေးဆိုခွင့်ရှိသူမစ္စတာချန်ဝက်ချရွန်ကတော့မတော်တဆမှုဖြစ်ခဲ့ပေမဲ့အဝါရောင်လန်းတပြေးတဲ့ရထားလိုင်းကနိုင်ငံကစံနှုန်းနဲ့ညီအောင်ဆောင်ရွက်ထားတယ်လို့ဒီနေ့မနက်ပိုင်းမှာပြောကြားခဲ့ပါတယ်။ဆိုင်ကစုံစမ်းစစ်ဆေးရေးအရဒေတာတက်ဆင်ထားတဲ့နေရာကစက်ပစ္စည်းတချို့ကျိုးပက်ချွတ်ယွင်းနေတာကြောင့်ဖြစ်တယ်လို့ထောက်ပြခဲ့ပါတယ်။တာယူပို့ဆောင်ရေးဝန်ကြီးဌာနအနေနဲ့လည်းအဝါရောင်မိုးပြန်ရထားလိုင်းပြည့်စုံခွင့်ရရှိထားတဲ့ EBN ကံပင်စီကလည်းသိရတဲ့ရှင်းလင်းချက်တခုကိုတောင်းဆိုသွားမှာဖြစ်ပြီးတော့ကုမ္ပဏီကိုပါအပြစ်ပေးနိုင်တယ်လို့ခြိုင်မှဆိုပါတယ်။ကုမ္ပဏီဘက်ကလည်းဘေးအတွင်းမှာတက်ဆင်ထားတဲ့စက်ပစ္စည်းတချို့ပြည့်စုံခဲ့တာကြောင့်ဒီကြက်ခတ်ပြောင်းကြောင်းခဲ့တာဖြစ်ပြီးမတော်တဆမှုအတွက်တောင်းပန်ထားတယ်လို့ထိုင်းသတင်းဌာနတွေမှာဖော်ပြထားပါတယ်။ထိုင်းနိုင်ငံရဲ့တလန်ပြေးရထားအဝါရောင်လိုင်းနဲ့ပန်းရောင်လိုင်းကတော့ရထားရဲ့အကုန်လုံးကိုတရုတ်နိုင်ငံမှာထုတ်လုပ်ထားတာဖြစ်ပြီးဝါရောင်လိုင်းကိုပြီးခဲ့တဲ့နှစ်ကျော်လောက်ကစတော့စတင်ပြီးဆွေးနေတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့နေ20တိုင်းပြီးပြီးမိလာမှုကိုစုံစမ်းစစ်ဆေးဖို့ဂျပန်ဝန်ကြီးချုပ်အမိန့်ပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဂျပန်နိုင်ငံတိုကျိုမြို့ဟာနေတာလီစိန်မှာတော့နေ20တိုင်းပြီးပြီးတော့မိလာမှုဖြစ်ပွားခဲ့ကလူနှစ်ဦးပွေလွန်ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့ဝန်ကြီးချုပ်ဖိုမီယိုအီရှိတာကအမိန့်ပေးထားပါတယ်။ဟာနေတာလီစိန်မှာတော့ဇန်နဝါရီလ2ရက်ကလူ380ဦးလိုက်ပါတဲ့ဂျပန်လေကြောင်းလိုင်းဂျေရကခရီးသည်တင်လေယာဉ်ပြတ်ကျပြီးတော့လူ6ဦးလိုက်ပါလာခဲ့တဲ့ကန်ယူရန်ဆောင်လေယာဉ်တို့ဟာမြေပြင်မှာတိုက်မိပြီးမိလာမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ကန်ယူရန်ဆောင်လေယာဉ်ပေါ်က9ဦးကွယ်လွန်ပြီးတော့လေယာဉ်မှုပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့ကဂျပန်လေကြောင်းလိုင်းကလေယာဉ်မှုတန်းတွေနဲ့ခရီးသည်တွေအားလုံးကတော့အသက်တွေကလွတ်မြောက်သွားပါတယ်။လေယာဉ်နှစ်စီးတိုက်မိပြီးတဲ့နောက်မှာလေယာဉ်နှစ်စီးစစ်လုံးပြင်းထန်ပေါ်မှာမိလောင်ကျန်ခဲ့ပြီးဂျပန်လေကြောင်းလိုင်းကဂျက်လေယာဉ်ကတော့တစ်စီးလုံးမိလောင်ပြကျခဲ့ကမိသားစုတွေရဲ့ဂျူပန်အားထုတ်မှုကအရာမတင်ဖြစ်သွားခဲ့ရပါတယ်။မိလောင်မှုက6နာရီကျော်ကြာလောင်ကျန်ခဲ့ပြီးတဲ့နောက်ဒေသစံတော်ချိန်ပုတ်တုံနေ့ညတကောင်ကျော်ပြီးချိန်မှာမိငင်းသွားခဲ့တဲ့ကြောင့်မိသားဌာနကိုကိုးပါပြီးတော့ TVS သတင်းဌာနကဆိုပါတယ်။ Bombardier Dash A အမျိုးအစားနေရင် MA722 ကတော့ဂျပန်နိုင်ငံအနေပိုင်းမှာ 108.6 အဆင့်ရှိတဲ့ငွေကြေးတန်တဲ့ဒေတာကိုထောက်ပံ့ရင်ပစ္စည်းတွေတင်ဆောင်ပြီးတော့နေအီကတာစီရင်စုမှာရှိတဲ့အခြေဆိုင်စကန်တခုကိုတွားရောက်ပို့ဆောင်ပေးမယ်အခြေဆိုင်စကန်တခုကိုတွားရောက်ပို့ဆောင်မဲ့နေရင်ဖြစ်တယ်လို့ကန်ရန်ဆောင်တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်လေယာဉ်နှစ်ဆင့်တိုက်မိတဲ့အချိန်မှာတော့ကန်ရန်ဆောင်နေရင်ကပြည်ထောင်ပေါ်မှာရွေးရှာသွားနေခြင်းဖြစ်ပြီးခေးတဲ့တင်ချက်တွေကလည်းသူ့ရဲ့ပုံမှန်အတိုင်းစဉ်သက်ဖို့ကြိုးပမ်းနေခြင်းဖြစ်တဲ့ကြောင့်ဝန်ကြီးဌာနအရာရှိတဦးကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ခေးတဲ့တင်ချက်လျင်ကတော့ဟော့ကိုင်ဒိုစီရင်စုမှာရှိတဲ့ညိုချီတိုစီနေစိတ်ကနေဟာနေတာနေစိတ်ကိုပြန်တန်းလာတဲ့ A350 အမျိုးအစားဂျပန်လေကြောင်းလိုင်းကနေရင်မှတ် 516 ဖြစ်ပါတယ်။ဒီလေယာဉ်ကတော့လိုက်ပါလာတဲ့ခီးတဲ368ဦးနဲ့အမှုတန်12ဦးစုစုပေါင်း389ဦးအရေးပေါ်ရှော့နဲ့ဘေကင်ကင်ကဲထုံးနိုင်ခဲ့ပြီးအနည်းဆုံးလူ10ဦးထဏ်ရာရရှိခဲ့တဲ့ကြောင်းမြင့်တက်တပ်ဖွဲ့ပါဆိုပါတယ်။လေယာဉ်တိုက်မှုကြောင့်ဟာနေတာလေစိမ်းမှာပြေးလမ်းတွေအကုန်လုံးကိုပိတ်ထားလိုက်တဲ့ကြောင်းတရုတ်ပို့ဆိုင်ရေးဝန်ကြီးဌာနကဆိုပါတယ်။ဒီနေ့မှာတော့နှစ်သိကူကာလပြီးနောက်ပိုင်းမှာထိုင်းမှာ COVID-19 ကူးစက်မှုမြင့်မားနေတဲ့ကြောင်းကိုဖော်ပြပေးပါမယ်။ချူလာလောင်ကွန်းတောက်သူကကယောဂပညာရှင်တယောက်ကတော့နှစ်သိကူကာလပြီးတဲ့နောက်ထိုင်းမှာ COVID-19 ကူးစက်မှုမြင့်မားနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့တစ်ပတ်မှာဆေးရုံတရာသူ900ခန့်ပေါ်များလာတယ်လို့လည်းသိရပါတယ်။ COVID-19 ကြောင့်အသက်ရှင်လမ်းကြောင်းပြဿနာဖြစ်ပွားသူအရေအတွက်ဟာ 6.2% ခန့်တော့ပေါ်များလာပြီးတော့နေရအတွင်းအများဆုံးဖြစ်လာတယ်လို့ချူလာလောင်ကွန်းစီပညာဌာနကကယောဂပညာရှင်ပမောက်ကတီရာကဆိုပါတယ်။အသက်ရှင်ဆက်
လူအပ်တဲ့ကိုဗစ်-19ဒေါင်းလူနာအစီအတွက်ဟာ73.8%ရာဂိုင်းလုံးမြန်မာလာပါတယ်ဒီတစ်ပတ်ထဲမှာ20ကူးဆက်သို့အစီအတွက်ကတော့၄လ၂၄၃ယောက်ကနေ9လရှိရာ93ယောက်ဝန်းကျင်ရှိနေပါတယ်နေ့တဲ့ကူကာလာပြည်နယ်မှာတော့ညီမကောင်းတဲ့သူတွေဟာအထူးဂရုစိုက်သင့်ပြီးတော့ကူးဆက်ခံရပြီးလျက်ကနေ9ရက်တွင်ကိုဗစ်-19ဆန်တဲ့ရေပိုးစတစ်အဖြစ်ထွက်နိုင်သေးပါဘူးတဲ့ဒေါက်တာတီရာကတော့ကိုဗ
တယ်လို့ခန့်မှန်းပါတယ်။ပြီးခဲ့တဲ့တစ်ပတ်ကအိုမီကရွန်မျိုးကွဲကြီးရောင်းပူးစက်ခံရတဲ့ပထမဆုံးလူနာကိုထိုင်းမှာတွေ့ရှိခဲ့ပါတယ်။အဲ့ဒီမျိုးကွဲကတော့ထိုင်းမှာ COVID-19 ရဲ့အဓိကမျိုးကွဲဖြစ်လာမယ်လို့ခန့်မှန်းထားပါတယ်။